Hallelujah. Alo mingla ba. Phaya nok pat do khan yu phu. Chuma ro yauk si dai phaya ain no ma po saung pe de twet chaung phaya shin ya nama ro ko chin mwan ba de. Alon sin tin shi ja bi la. Amen. Phaya thakin ya goun in ga ya mya chuma ro atu le la da ku khuna pat myaw phit de. Shi pat ma song tat ma phit ba de. Slide 35 no. Phaya thakin i nama do mya. Tomorrow, Yinga, Piashin, or Tee Junction Block, Yiji, Strap, your care, amen. The Shule, Muigrega, Lumanti, Tagrea, Sunday School, Magria, Piajang Javi, Gila, Rapshime. Now, my Piatakin, but the Lojano, Jama, Tit in the Mia, Along Tit Bido Abbey. Ace is the best over Nina and Lutia, Mamma Shoes, what to Babshilole. Tomorrow, go where Yaha, Bada the Amobe, Piashin, Jinni Juan Wenchin. She dead to a jump, Piashin, Bowie, Tee Junction. ဟာလေလုယာသမန်တော်ယေရှင်ပေါ်လူဟာသူ့သက်တာဆုံးခံနေမှာပါပြောတယ်လဲဆိုရင်ခရစ်တော်သူတည်ပညာကြီးအမြတ်ရဖို့အတွက်ဆိုရင်သူရဲ့စည်းစိမ်ချမ်းသာတွေဘွယ်ထူကုန်ထူတွေပညာတွေအားလုံးကိုမစင်ခဲ့တော့တတ်မှတ်တယ်ဆိုပြီးတော့ကိုရောကိုတည်ကျွမ်းခြင်းပညာကိုအလေးထားတယ်ဆိုတာတွေ့ရတယ်ကိုရောကိုတည်ကျွမ်းခြင်းတိုးတက်နဲ့ဆိုင်မြင့်မားလာတာနဲ့အမြရှင်ပေါ်လူသက်တာလဲဖခင်နိုင်ငံအတွက်အရေ
ို့ကျွန်မစိန်ခေါ်ခြင်း ਨੇ ဒီအတွက်ကျွန်တော်ကျွန်မတို့ဒါလေ့လာနေကြတာဖြစ်တယ်ဘုရားသခင်ရဲ့ဂုဏ်ငါရဲ့မြောက်ကျွန်မတို့နှစ်ပိုင်းကြည့်ခဲ့ကြရတယ် essential attributes နဲ့ moral attributes ဆိုပြီးတော့ဘုရားရဲ့မရှိမဖြစ်ဂုဏ်ငါရဲ့မြောက်ရဲ့ဇရိတဆံရဂုဏ်ငါရဲ့မြောက်ဇရိတဆံရဂုဏ်ငါရဲ့မြောက်ကတော့ဘုရားသခင် need to ဘုရားသားသမီးသူ့နာမနဲ့သမုတ်တယ်ကျွန်တော်ကျွန်မတို့လည်းအဲ့ဒီတိုင်းနေဖို့ဘုရားရှင်တောင်းဆိုရဲဆိုတော့ကျွန်မတို့ကြည့်ခဲ့တယ်ဆိုလိုတာဘုရားရှင်ချစ်ချင်းမေတ္တာဖြစ်တယ်ဆိုတာသိတဲ့အတိုင်းကျွန်တော်ကျွန်မတို့လည်းမိမိနဲ့ဆက်ဆိုင်သူကိုချစ်ချင်းမေတ္တာ၌လက်လျှောက်နိုင်ဖို့ဘုရားရှင်ခွန်အားပေးပါစေဟာလေလုယမေတ္တာတော်တိုး၍တိလေလေလူတွေကိုချစ်နိုင်လေလေဖြစ်လာမယ်ဟာလေလုယဘုရားသခင်တန့်ရှင်းတယ်လို့ပြောတယ်ထိုနည်းတူသူ့ကိုကိုးကွယ်သောသူများသည်လည်းကိုကိုယ်သောဖခင်နဲ့တူ၍တန်ရှင်သောသူများဖြစ်တယ်ဟာလေလုယာဖခင်ဖြောင့်မတ်၍တရားမျှတတယ်လို့ပြောတဲ့အတိုင်းကျွန်တော်တို့ကြင့်ကြံပြုမှုသူများမှာလည်းဖြောင့်မတ်သောသူများမိမိနဲ့ဆက်ဆံသောသူကိုတရားသဖြင့်ဆက်ဆံသောသူများစီးပွားရေးလုံးလည်းတရားသောနိလန်းနဲ့နိယာမအများတိုင်းလုပ်ပြီးဖခင်ပေးတဲ့ကောင်းကြီးကိုရသောသူများဖြစ်ဖို့ဟာလေလုယာဟာလေလုယာဒါကြောင့်မလို့ဒီကနေ့တော့ကျွန်တော်တို့တို့ကြည့်ကြမှာဘုရားသခင်ရဲ့နာမတော်များဘုရားနာမကိုသိဖို့ဘာကြောင့်အရေးကြီးသလဲအရင်တုန်းကတော့အရင်ဂျူးလူမျိုးတွေဆိုနာမည်မှဲ့ရင်ဒီတိုင်းဖြစ်တယ်လို့မမဲ့ဘူးကျွန်တော်တို့မြန်မာလူမျိုးတွေကြတော့ဟိုကလေလှတဲ့ဟာလေးတွေမှဲ့အတိတ်ပဲသိမကြည့်ဘူးပေါ့နော်ဥပမာဆိုပါစို့ခေါ်လို့ကောင်းတဲ့ရဆိုလို့ကောင်းတဲ့ရလမ်းတဲ့နာမည်မှဲ့ဘာမှတော့အတိတ်ပဲမရှိဘူးဥပမာဆိုပါစို့ဒါမဲ့ကျမတို့ချင်းလူမျိုးတွေကြပြန်တော့နာမည်မှဲ့ရကအရင်လေးထားရဆိုတော့ကျမသိတယ်ဒီလိုအကြီးကျယ်ရွေးကြတယ်ပေါ့နော်ဒီနာမည်ဘာလို့လဲဆိုတော့အဲ့ဒီနာမည်အတိုင်းသူ့တက်တာမှာဖြစ်လာဖို့တအားမျော်လင့်ပြီးတော့မှမှဲ့တယ်ဆိုတာသိရတယ်ဂျူးလူမျိုးတွေတက်တာမှာလည်းထုံနေတူပဲဘုရားသခင်လည်းသူ့နာမည်တွေကိုပြောတဲ့အခါမှာအရင်ရွေးချယ်ပြီးပြောတယ်ဆိုတာသိရတယ်ဘာဖြစ်လို့လဲဒီနာမည်ဟာသူဘသူဖြစ်တယ်ဆိုတာဖော်ပြတယ်ဘုရားသခင်ငါနာမည်ဒီလိုလို့ပြောလိုက်သူလူသားတွေနဲ့ဆက်ဆံတဲ့ကဒီအတိုင်းလုံမယ်လို့ပြောလိုက်တာမျိုးဖခင်ရဲ့နာမည်ကတော့အခေါ်ဝေါ်တက်တက်ထက်သူ့ရဲ့ function ကိုပြရတယ်ဆိုလိုတာဥမာဆရာဝန်ဆိုတာနာမတခုဒါပေမဲ့လူတယောက်တည်းရဲ့ကိုယ်ပိုင်နာမည်တော့မဟုတ်ဘူးဆရာဝန်လို့ပြောလိုက်ရင်သူစီသွားရင်ကုသပေးနိုင်တယ်ဆိုတော့ကျမတို့သိရတယ်ဥမာ engineer ဘီသူကအိမ်ဆောက်ဖို့လိုတဲ့ကဘီသူကအသိရှိတယ်ဆိုရင်သူစောက်နိုင်တယ်ဆိုတဲ့အဓိပ္ပာယ်ဆိုလိုတာမျိုးပေါ့ဖခင်နာမဟာလေသူဘသူဖြစ်ပြီးတော့မှကျွန်တော်ကျမတို့သူ့ထံခိုလုံတဲ့ကဘာလုပ်ပေးနိုင်လဲဆိုတာပြတာဖြစ်တယ်အာမင်ယင်းဒီကျွမ်းဝင်ပြီးသားတွေတော့ဖြစ်ပါလိမ့်မယ်ဒါပေမဲ့အတူတူကပြန်ကြည့်ရအောင်နော်ပထမဆုံးသုတ်တန်အခန်းကြီး18အငယ်30ကိုကျမခဏလောက်ဖတ်ပေးခြင်း ਨੇ ထာဝရဘုရားဤနာမတော်သည်ခိုင်ခန့်သောရဲတိုက်ဖြစ်၍ဖြောင့်မတ်သောသူတို့သည်ပြေးဝင်သဖြင့်လုံခြုံစွာနေရကြ၏တဲ့ဘုရားရှင်ရဲ့နာမတော်ဟာရဲတိုက်လို့ပြောတယ်ရဲကြရပဲအတွက်သုံးရလေရန်သူလာတဲ့အခါမှာကိုနဲ့အင်အားချင်းမမျှဘူးချရင်လဲသေမယ်ဆိုတာသိတယ်
ဒါပေမဲ့အဲ့ဒါနဲ့ခမသေဖို့ပဲဒီတိုင်းထိုင်ဆောင်ဖို့လားမဟုတ်ဘာလို့လို့ရလဲရဲတဲ့ကိုပြေးဝီမီရဲတဲ့တကားပိတ်လိုက်တာနဲ့ရန်သူခမကိုထီလို့မရတော့ဘူးဒီကျမ်းစာပြောတာကထာဝရဘုရားရဲ့နာမအဲ့လိုရဲတဲ့မျိုးဖြစ်တယ်လို့ပြောတယ်ဟာလေလုယာကျွန်တော်ကျမရဲ့ရန်သူကကိုယ့်တဲ့ခွန်အားကြီးရင်ကြီးပါလိမ့်မယ်တကူအရာရှင်ကြီးရင်ပိုတကူကြီးပါလိမ့်မယ်ဒါပေမဲ့ဘုရားရဲ့နာမကိုခိုလုံတဲ့အခါလုံခြုံတယ်လို့ကျမ်းစာပြောထားတယ်ဟာလေလုယာဟာလေလုယာထိုနာမတော်များကိုတစ်ချက်လောက်ကြည့်ရအောင်နော် slide 30 now slide ကိုကြည့်ရအောင်ဒီမှာတော့အခုကျမတို့ကြည့်မှာကတော့ဟေဘေလို့သမဟောင်းကျမ်းစာမှာဘုရားသခင်ကိုခေါ်တဲ့နာမတချို့ဖြစ်တယ်ဒါကတော့တိဖို့တက်တက်နေနဲ့ဘူးသူဒအနေနဲ့ကြည့်ထားတာဖြစ်တယ်ဒီလိုပဲခက်မြန်မြန်လေးကြည့်သွားလိုက်မယ်နော်ပထမအဆုံးဘုရားနာမကိုခေါ်ရကအခြေခံတော့ Hebrew လို့ El လို့ပဲခေါ်တယ်ဆိုတော့ဘုရားပွင့်နာမတော်တော်များများ El နဲ့စာကြတယ်ဆိုလိုတာက El ဆိုတာဘုရားကိုပြောတာပဲကြီးမြတ်တဲ့ဘုံတကူနဲ့ပြေးဝတဲ့အရှင်လို့ပြောတာမျိုးပေါ့ကျမတို့ချင်းလူမျိုးတွေမှာလည်းတချို့ဥမာကျမတင်ဟာခါရဆို cousin လို့သူတို့ပြောကြတာဆိုလိုတာကအားလုံးတဲ့တကူပူကြီးရဲ့မြင့်မြတ်တဲ့ပုံကိုတပါအားလုံးရဲ့ထက်မှာရှိတယ်ဆိုပြီးသူတို့ခေါ်တာမျိုးဒါကြောင့် L ဆိုတာကြီးမြတ်ပြီးဘုံတကူနဲ့ပြေးဝတဲ့အရှင်အားလုံးရဲ့ထက်မှာရှိတဲ့အရှင်တပါလို့ပြောချင်တာဖြစ်တယ်အဲ့ဒီ L ကိုအခြေခံတဲ့နာမတွေတောက်လျှောက်ကျမတို့တွေ့ရမယ်နော်ဒုတိယတစ်ခုကြည့်ရအောင် LO ဟာပြောကြည့်ရအောင်သိကောင်းတယ်ဒိဗယပါလေယူသေးလေးမဲ့ဖွယ်သောဖခင်ကြောင်းရယူသေးထိုက်တယ်လေးစားထိုက်တယ်လို့ပြောတာဖြစ်တယ်နောက်နာမသူမျိုးအကျဉ်းချင်းတွေ့ရတဲ့တမဟောင်းမှာ Elohim ပြောကြည့်ရအောင်နော် Elohim အတိပယ်ကတော့ဖန်ဆင်းရှင်လို့ဆိုလိုတယ်ကျမတို့မျက်စိနဲ့မြင်မြင်သမျှအရာအားလုံးကိုဖန်ဆင်းတဲ့အရှင်ဖြစ်တယ်လို့မမြင်ရတဲ့အယူပအရာများကိုလည်းဖန်ဆင်းသောအရှင်ဖြစ်တယ်သူသည်ကပ္ပဦးချက်အခန်းကြီး1အငယ်1မှာအစဦး၌ဖျားသခင်သည်ကောင်းကင်နှင့်မြေကြီးကိုဖန်ဆင်းတော်မူ၏လို့ပြောရက်ကအစဦး၌ Elohim သည်ကောင်းကင်နှင့်မြေကြီးကိုဖန်ဆင်းတယ်လို့ကျမ်းစာသုံးထားတာဖန်ဆင်းရှင်ဖျားလို့အဓိပ္ပာယ်ရတယ်။နောက်တစ်ခုကြည့်မယ်နော် El Elyon ပြောကြည့်ရအောင်။ဆိုလိုတာကတော့အမြင့်ဆုံးသောဖျားဖျားတကာတို့တဲ့အမီနာမသမုတ်ချင်းရှိစီသမားရဲ့အထက်မှာအမြင့်ဆုံးမှာရှိတယ်လို့ဆိုလိုတဲ့ခါမှာ El Elyon လို့သုံးပြီးတော့ခေါ်ကြတယ်ပထမဆုံးဟေရှာယအခန်းကြီး14အငယ်73ကနေ74တွေ့ပြီးဆိုရင်ဖတ်ပေးစေလိုပါတယ်။တင်ကလည်းကောင်းငင်ပေါ်တို့ငါတက်မြီဖျားသခင်ဤကျေတို့ပေါ်မှာငါပလင်ကုံငါချီးမြောက်မြီမြောက်မျက်နှာဖက်ဗျာဒိတ်တောင်တော်ပေါ်မှာငါထိုင်မြီ74ဖျားဗာလဲ74တိဖတ်မယ်နော်73မိုးတိမ်မိုးတိမ်ထိပ်ပေါ်တို့ငါတက်မြီအမြင့်ဆုံးသောဖျားကဲ့သို့ငါနေမြီဟုစိတ်အကြံရှိလေ၏ဒီကျမ်းစာကိုကျမ်းသက်အများစုကတော့လူစီဘာဘာကြောင့်ကြဆင်းရတယ်ဆိုတော့အကြောင်းရင်းကိုပြရတယ်လို့ပြောကြတယ်သူဖျားသခင်ရဲ့ကောင်းကင်သမန်မင်းနေထဲမှာပါတယ်လို့လည်းဆိုကြတယ်ဒီမှာကျမ်းစာအတိအကျတော့လို့မပြောထားဘူးကောင်းကင်သမန်များအကြောင်းကျွန်တော်တို့လေ့လာတော့ကြည့်ခဲ့ကြတယ်ဒါပေမဲ့ပြောချင်တာကတော့သူအရန်ချီးမြောက်ခြင်းခံရတဲ့ကမတင်းသိမ်ဘူးစိတ်ကြီးဝင်လာပြီးတော့မှဖျားသခင်ရဲ့အမြင့်ဆုံးသောတောင်ပေါ်မှာသူနေခြင်းနဲ့အမြင့်ဆုံးသောဖျားကိုအန်တုပြီးနေခြင်းလာတယ်လို့ပြောရက LL ယွန်းလို့ပြောထားတယ်သူအမြင့်ဆုံးသောဖျားဆိုရဲဘွဲ့နာမောက်ပိုင်သောသူတပါးပဲရှိတယ်ကျွန်တော်ကျမတို့ကိုးကွယ်သောထာဝရဖျားဖြစ်တယ်ဖိလိပ္ပိအခန်းကြီးနှစ်အငယ်9ကိုလည်းကြည့်ရအောင်ဒါတတော်ဖျားအကြောင်းပြောထားတာဖြစ်တယ်ထို့ကြောင့်ဖျားသခင်သည်ကိုရောကိုအလွန်ချီးမြှောက်၍ဘွဲ့နာမတကာတို့ထက်ကြီးမြတ်သောဘွဲ့နာမကိုပေးသနာတော်မူ၏အာမင်ဒီမှာခရစ်တော်ရဲ့နှိမ်ချခြင်းလောကတိုင်းမှာဖျားရဲ့ခမည်းတော်ရဲ့အလိုတော်ကိုဝန်ခံနဲ့အသေးခံခြင်းကြောင့်ကျမ်းစာဘာပြောလဲဆိုရင်သူ့ရဲ့နှိမ်ချခြင်းကြောင့်ခမည်းတော်ပြားသူ့ကအလွန်ချီးမြှောက်၍ဘွဲ့နာမတကာတို့ထက်မြတ်တဲ့ဘွဲ့နာမကိုပေး LL ရောအမြင့်ဆုံးသောဖျားဘွဲ့နာမကိုရတယ်ဆိုတာဒီမှာတွေ့ရတယ်။ကျမ်းစာရလည်းကိုက်ညီတယ်ဘာဖြစ်လို့လဲ၃ပါးသစုဘုရားဟာတလုံးသွားရဲဖြစ်တယ်။နောက်ပတ်ကျင်ကျမတို့၃ပါးသစုဘုရားကြောင့်ခဏလောက်လေ့လာကြမှာဖြစ်တယ်။၃ပါးစလုံးသန်းသူညီတူဂုံပုတ်တူတူပဲသန်းသူညီတူကိုးကွယ်ခြင်းကိုခံထိုက်တယ်ဆိုတာတွေ့ရတယ်။ဒါကြောင့်အမြင့်ဆုံးသောဖျားနောက်နာမတစ်ခုကြည့်ရအောင်နော် El Shaddai ပြောကြည့်ရအောင် El Shaddai အတိတ်ပဲအများကြီးရှိတယ်အဲ့မှာအဓိကပြောချင်တဲ့အတိတ်ပဲကတော့ဗာလဲဆိုရင်လုံလောက်တာတဲ့ပူရှံတဲ့ဖျားသခင်မဟုတ်ရင်လည်းအနန္တတကူရှင်ဖျားအကန့်အသတ်မရှိတဲ့တကူရှိတယ်ဆိုတဲ့အတိတ်ပဲဖြစ်တယ်ကပ္ပဦးချန်ခန်းကြီး19အငယ်1မှာအာဗြဟံအသက်99နှစ်အရွယ်မှာအိဇက်မမွေးခင်ဖျားရှင်နောက်ဆုံးတဲ့ချိန်သူ့ကိုလာစကားပြောတယ်ငါဂရိတော်တိုင်းငါတကယ်လှုပ်တော့မင်းတော့လို့ပြောတဲ့အချိန်မှာလုံးဝမဖြစ်နိုင်တဲ့အချိန်နေအာဗြဟံလည်း
အသေးလိုဖြစ်နေပြီသူ့အမျိုးသမီးလည်းအရင်အိုမင်းနေဘယ်နည်းနဲ့မှမဖြစ်နိုင်တော့တဲ့အခြေအနေမှာသူတတ်နိုင်တယ်ဆိုတာယုံကြည်စေဘူးဒီအချိန်မှာဘုရားရှင်ဒီနာမနဲ့သူ့ကိုယ်သူလာမိတ်ဆက်တယ်ဆိုတာတွေ့ရတယ်ဖတ်ကြည့်ရအောင်နော်ကပ္ပဝချန်ခန်းကြီး16အငယ်1မှာသူ့နောက်အာပြန်သည်အသက်69နှစ်ရှိသောအခါထာဝရဘုရားသည်အာပြန်အားချင်းရှားတော်မူ၍ငါသည်အနန္တတကုရှင်ဘုရားသခင်ဖြစ်၏ငါရှေ့မှာတွာလာ၍စုံလင်ခြင်းရှိလောအာမင်ငါဟာအနန္တတကုရှင်ဘုရားဟာလေလုယာဘုရားရှင်ပြောချင်တာကသူဒီနာမောက်မိတ်ဆက်လိုက်ခြင်းအပြင်အာဗြဟံငါမင်းကိုပေးတဲ့ဂတိတွေငါမမေ့သေးဘူးနော်လူအနေနဲ့တော့ဒီဂတိတွေကုံသွားပြီမဖြစ်နိုင်တော့အချိန်လွန်သွားပြီဒိတ်အောက်သွားပြီထင်ရပေမဲ့ငါနာမဟာအနန္တတကုရှင်ဖြစ်တယ်ဆိုလိုတာပါလေငါတတ်နိုင်သေးတယ်လို့ဘုရားရှင်ပြောတာဖြစ်တယ်ဟာလေလုယာဒီကနေ့လည်းခမားသက်တာမှာဘုရားပေးတဲ့ဂတိရှိတယ်မပြည့်စုံနိုင်တော့ဘူးလို့ထင်ရတဲ့အချိန်နေဖြစ်ကောင်းဖြစ်မယ်ကိုအမားလုံးမီးလို့ဒီအခွင့်အရေးနဲ့လွဲသွားပြီလို့ထင်ကောင်းထင်မယ်လုံးဝမဖြစ်နိုင်ဘူးလို့ထင်ရတဲ့အချိန်နေမှာလဲအယ်ရှဒိုင်းဆိုဘုရားနာမကိုသိခြင်းကဘာကိုဖြစ်စေလဲဘုရားသခင်အချိန်နေပုံမမူတည်ပဲတတ်နိုင်သေးတယ်ဘုရားအားဖြင့်ဖြစ်ကိုဖြစ်နိုင်တယ်လို့ဝန်ခံနိုင်တဲ့အစွမ်းရလာမှာဖြစ်တယ်ဟာလေလုယာဒါကြောင့်သခင်ယေရှုကပြောတဲ့အခါမှာလူမတတ်နိုင်တဲ့အမှုကိုဘုရားရှင်တတ်နိုင်တယ်။ကောင်းကင်သမန်မေရိုမာရီစီလာတဲ့အခါလဲဒီတိုင်းပြောတဲ့လူအနေနဲ့တော့မဖြစ်နိုင်ဘူး။ဘုရားသခင်အားဖြင့်တော့ခတ်သိမ်းတော်ရာတော်ဖြစ်နိုင်တယ်။ဟာလေလုယာ။ဒါကြောင့်မလို့လက်ရှိကိုယ်အသက်တာမှာကြုံရတဲ့ခက်ခဲဘလောက်ကြီးပါစေ။အယ်ရှဒိုင်းဆိုတဲ့ဘုရားသခင်ကိုကူးကွယ်တဲ့အတိုင်းပဲကိုရောအားဖြင့်ဖြစ်နိုင်တယ်လို့ယုံကြည်ကြရအောင်။ဟာလေလုယာ။လှုပ်ပေးခြင်းနဲ့ဘုရားလည်းဖြစ်တယ်။တင်လုံလောက်တာထက်လိုအပ်တာနဲ့ပိုရှင်အောင်တော့ပေးနိုင်သောဖေဟာဒါကြောင့်ကျမ်းစာကထပ်ပြောထားတယ်သင်တို့တောင်းပန်ကြံစည်သည်များတဲ့အလွန်ထူးခြားစွာပြုပြင်ခြင်းကတတ်နိုင်သောဖေဟာလို့ရှင်ပေါလုကဒါကြောင့်ပြောရတာဖြစ်တယ်ဟာလေလုယာတောင်းတလောက်ပဲပေးတဲ့ဖေဟာမဟုတ်ကျမတို့တောင်းပန်တာတဲ့အပူဆုချတဲ့ဖေဟာတကယ်ဟာလေလုယာဟာလေလုယာထိုဖေဟာနာမဟာကျွန်တော်ကျမတို့ခိုးလုံရရဲတိုက်ဖြစ်တယ်ခိုးဝင်ကြရအောင်နာမတော်ကိုပထနာပြုရအောင်နောက်နာမတစ်ခုကြည့်မယ်နော်အက်ဒိုနိုင်ပြောကြည့်ပါဦးဆိုတော့6ခုလောက်ကျွန်တော်တို့ဖတ်ပြီးအားလုံးဟေဘရဲစကားပြောတတ်ကြပြီနော်ဒါအားလုံးဟေဘရဲနာမယ်ဆိုတော့အတန်လဲပြီးတယ်လို့ပြောပြရစင်တကယ်တော့ကျွန်မမသိပါဘူးအတိတ်ဘယ်ကပါလဲသခင်လို့ဆိုလိုတယ် Master ပိုင်ရှင်လို့ဆိုလိုတာဖြစ်တယ်ဒီနာမကိုသိတဲ့အခါကျွန်တော်ကျွန်မအသက်တာကိုကျွန်တော်ကျွန်မမပိုင်ဘူးရွေးဝယ်တဲ့ဖခင်တစ်ခင်ပိုင်တယ်ဆိုတာလည်းသတိရကြရအောင်အာမင်သူ့ရဲ့အလိုဆန္ဒအတိုင်းအသက်ရှင်ဖို့ပြန်ပြီးတော့သတိရရအောင်သူ့ဘုန်းတော်အတွက်ဖခင်ရဲ့ပျော်မွေ့ခြင်းအတွက် but he created all these for his pleasure လို့ကျမ်းစာပြောတယ်ဖခင်နှစ်သက်အားရဖို့အာမင်ဖခင်ရဲ့အလိုတော်ပြည့်စုံစေဖို့ကျွန်တော်ကျွန်မအသက်တာကိုဆက်ကပ်ဖို့လည်းသတိရကြရအောင်စာလံ130အငယ်တိကိုတစ်ချက်လောက်ဖတ်ပေးပါဦးခြားရဖခင်ကတင်ဤရန်သူတို့ကိုတင်ဤခြေတင်ရာငါမချထားမိတိုင်အောင်ငါအလက်ရဘက်၌ထိုင်နေလောဟုငါဤသခင်အားမိန်တော်မူ၏ငါဤသခင်လို့ဒီမှာသုံးထားရခါကျွန်တော်ရဲ့အေရိုနိုင်လို့ဒီမှာသုံးထားတာဖြစ်ဆိုတော့ပိုင်ရှင်ဖြစ်တယ်သခင်ဖြစ်တယ်ကျွန်တော်ကျမတို့ပဲမဟုတ်စကြဝဠာအားလုံးရဲ့စကြဝဠာတစ်ခုလုံးရဲ့ပိုင်ရှင်ဖြစ်တယ်ဆိုတဲ့အဓိပ္ပာယ်လေးရဒါကြောင့်မလို့ပိုင်ရှင်ဖြစ်တဲ့ဘုရားသခင်ဟာကျွန်တော်ကျမတို့ကိုပေးပိုင်တယ်ပိုင်ရှင်ဖြစ်တဲ့ဘုရားရဲ့အမွေစားအမွေခံသာသမီကျွန်တော်ကျမတို့အနေနဲ့မိမိသက်စာရှိတဲ့အတိုင်းပဲနောက်တစ်ချိန်မှာခရစ်တော်ပြန်ကြွလာပြီးတဲ့အခါနောက်ကကဘာတို့ကိုအုပ်စိုးရတဲ့အခွင့်ကိုပေးမယ်လို့ကျမ်းစာကဒါကြောင့်ပြောထားတာဖြစ်တယ်။ဒါကြောင့်ခမားနင်းနင်းနောနောလူမဟုတ်ဘူးဆိုတာသိဖို့ဖြစ်တယ်။ခေါ်တော်မူခြင်းနဲ့အလျောက်ထိုက်လျောက်စွာကျင့်ပါလို့ဒါကြောင့်ရှင်ဘောလုကပြောတယ်။တန်တစ်ချိန်မှာမိညင်မင်းသားဖြစ်မဲ့သူနန်းသက်မဲ့သူကိုသူတို့တကယ်ကောင်းကောင်းလေ့ကျင့်သင်ကြားပဲစစ်ပညာသင်ရတယ်စာပေသင်ရတယ်မျိုးမျိုးသူတို့သင်ရတယ်သူတို့နေထိုင်ပြုမူပုံကိုလည်းလူတွေကတအားဝေဖန်ခံရတယ်ဘာဖြစ်လို့လဲတစ်ချိန်မှာအုပ်စိုးခြင်းအာဏာဆက်ကိုယူရမယ့်လူတက်တာအပြစ်ကင်းဖို့ရှင်းကျက်ဖို့ပညာတရားနဲ့ပြေဝါဖို့လူတွေမျှော်လင့်ကြတယ်ကျွန်တော်ကျမတို့လည်းဟာငါဘာမှမဟုတ်ဘူးပညာလည်းအလောက်မတတ်ဘူးလောကအမြင်မှာပညာဘာမှအမြိုင်မတတ်မဟုတ်လေကျွန်တော်အလောက်ကတလောက်လေးပဲဆိုဖြစ်တယ်လို့အသက်ရှင်ဖို့မဟုတ်ဘူးဖခင်သခင်ကကျွန်တော်ကျမကိုပေးအပ်ထားတဲ့အခြေအနေအငန်းတာအခွင့်အရေးပေါ်မှာတစ္ဆာရှိရင်ရှိသလောက်သိုးပွားခြင်းမီပေးတဲ့ဖခင်တာဝန်အနှင်းသောဖခင်ဖြစ်တယ်ဆိုတာသတိရကြရအောင်ကျွန်တော်ကျမတို့ဒီလောကမှာနေတာခဏလေးပဲထာဝရကာလမှာဖခင်ကကကဘာတွေကိုအုပ်စိုးဖို့ကျွန်တော်ကျမတို့ကိုဒီကနေ့ပြင်ဆင်နေတယ်ဆိုတာသတိရကြရအောင်ဟာလေလုယာနောက် slide ကိုကြည့်မယ်နော်အခုတော့ကျမတို့ဗရိညင်နဲ့ဆိုင်တဲ့နာမတွေကိုခဏလောက်ကြည့်ရအောင်ဒီနာမတွေကျွန်တော်တို့အတွက်အရင်ပဲအရေးကြီးအထူးသဖြင့်ဗရိညင်နဲ့ဆိုင်တဲ့နာမဟာအထူးသဖြင့်ဘာနဲ့ဆိုင်လဲဖခင်သားသမီးတွေအတွက်ပဲဖခင်ပြောတဲ့နာမများဖြစ်တယ်
ယေရှုခရစ်တော်ယုံကြည်ရတဲ့ကြောင့်ဘုရားရှင်နဲ့ပရိညင်ပြုတော်သူများအတွက်ပေးတဲ့နာမပရိညင်တရားကိုပြောရမယ်ဆိုအခြေခံချက်ကပါလဲဆိုရင်အခိုင်အမာဆုံးဂတိပြုချက်ပေါ့မင်းသာလုပ်ရင်ငါသာလုပ်ပေးမယ်ဆိုတဲ့ဂတိမျိုးလူနှစ်ယောက်ပရိညင်ပြုကြတယ်မပြက်ပါလဲမပြက်စည်းနိုင်ဘူးချိုးဖောက်လို့မရဘူးပရိညင်ကိုချိုးဖောက်မိရင်အပြစ်ဒဏ်ကပါလဲဒေဒံပဲဆိုဘယ်သူမှလည်းမဖြတ်ပရိညင်ဆိုမဖြတ်တော့ဘယ်တော့မှဖြတ်လို့မရတဲ့ဂတိလို့ပြောချင်တယ်ဆိုတော့ဘုရားသခင်ကသူဘယ်တော့မှဖြတ်လို့ရမရတဲ့ဂတိကိုပေးတဲ့အနေနဲ့လူတွေနဲ့ပရိညင်ပြုတဲ့ကသူ့နာမည်ကိုဒီလိုလာမိတ်ဆက်တယ်ဆိုတော့ကျမတို့သိရဒါကြောင့်ဒီနာမတစ်ခုစီကိုသိတဲ့အခါမှာအမဘုရားသခင်ကဆရာဝန်လို့သိရင်တေချာပေါ့သူ့စီသွားရင်ကျမ်းမာမယ်ဆိုတော့ကျမတို့စိတ်ချလို့ရတယ်အာမင်ဘုရားနာမတစ်ခုသိတဲ့အဲ့ဒီအရာကျွန်တော်ကျမတေချာပေါ့ခံစားခွင့်ရှိတယ်ဆိုတာသိကြရအောင်အာမင်ကိုယ့်အချိန်ကဘလို့ပဲပြောပြောဒီအရာကိုတောင်းဆိုပြီးတော့ယုံကြည်ဘုရားသခင်ကပရိညင်တရားတော်ကိုစောင့်ထိန်သောဘုရားလို့ကျမ်းစာပြောတယ်။ဒါကြောင့်ပရိညင်နဲ့ဆိုင်တဲ့နာမတွေကိုကျမတို့နားလည်လာတဲ့အခါအနာငင်းချင်းကိုယ်အတွက်ရဖို့လုံးဝမခက်တော့ဘူး။ထောက်ပံ့ခြင်းလုံးဝမခက်တော့ဘူး။အာမင်။ကိုရောပေးတဲ့ဖြောင့်မတ်ခြင်းမှငြိမ်သက်ခြင်းခံစားဖို့လုံးဝမခက်တော့ဘူးဆိုတာသိရမယ်။ဒါကြောင့်ပရိညင်နဲ့ဆိုင်တဲ့နာမခန္ဓာလောက်ကြည့်ရအောင်ခုနှစ်ပါးရှိတယ်နော်ပထမတစ်ခုကဂျေဟောဝါဂျိုင်ရာပမာလုံးရင်းအတိတ်အတန်ထွက်တဲ့အမျိုးမျိုးရှုတော့နောက်ဆုံးကျမအင်္ဂလိပ်လိုပဲရေးမယ်လို့ဆုံးဖြတ်လိုက်တယ်နော်ဂျေဟောဝါဂျိုင်ရာကပောက်ချန်အခန်းကြီး20အငယ်10မှာအာဗြဟံကသူ့မှာရှိတဲ့တပါးသီးတော်သားတော်သားကိုဘုရားရှင်ကိုပေးလိုက်တော့မယ်လို့ဘုရားတောင်းဆိုတဲ့အတိုင်းပေးတဲ့အချိန်မှာအရင်ကြီးမားတဲ့ဖွင့်ပြချက်တခုရအဲ့ဒါပါလေဘုရားသခင်ကလူသည်များထောက်ပံ့တော်အရှင်ဆိုဖွင့်ပြချက်ကိုသူရရှိတယ်ဆိုတာသိရတယ်သူလိုရာတွေတောင်းနေတဲ့အချိန်မှာမဟုတ်သူပေးတဲ့အချိန်မှာဒီဖွင့်ပြချက်ကိုရတယ်ဆိုတော့ကျမတို့တွေ့ရတယ်။ကပောက်ချန်းခန်းကြီး20နှစ်အငယ်10ရဲ့14ရဲ့ဖတ်ပေးပါနော်။အာဗြဟံကငါသားယေရှုဆရာဖို့တိုးတငယ်ကိုဖျားသခင်သည်မိမိအဖို့ပြင်ဆင်တော်မူလိမ့်မည်ဟုဆိုလေ၏။ထိုအရက်ကိုယေဟောဝါဇီရဲဟုအာဗြဟံတမုတ်လေ၏။ထိုတို့နှင့်အညီတောင်ပေါ်မှာသာရဖျားပြင်ဆင်တော်မူမည်ဟုယနေ့တိုင်အောင်ဆိုလေရှိတည်း။ငယ်၁၄ရောပါတယ်နော်ဟုတ်ပြီဒီကျမ်းစာမှာသူတို့ရစ်ပူဇော်ဖို့သွားတယ်ရစ်ကောင်မပါလာတဲ့အခါအိဇက်ကမေးတယ်အာဗြဟံယုံကြည်ခြင်းအပြည့်ရှိတယ်ဘုရားသခင်ကရစ်ပူဇော်စရာသူပေးပါလိမ့်မယ်ဟာလေလုယာဒါရိုက်အတိတ်ပဲပြောရင်တော့ဘုရားသခင်မြင်တော်မူတယ်လို့ပြောတယ်ဆိုလိုတာပါလေကျွန်တော်ကျမအသက်တာမှာလိုအပ်ချက်တစ်ခုခုဘုရားရှင်မြင်တယ်လို့ပြောရင်မြင်တာနဲ့ပြီးသွားတာမဟုတ်သူမြင်တဲ့အတိုင်းတော်လျော်စွာထောက်ပံ့တယ်လို့ဆိုလိုတယ်ဟာလေလုယာဟာလေလုယာဒါကြောင့်မလို့ဘုရားသခင်ကဂျေဟောဝါဂျိုင်ရာဘုရားဆိုတာကျွန်တော်ကျမတို့သိတဲ့အခါမှာဘာလိုအပ်ချက်ပဲရှိရှိရဲရင်စွာခမည်းတော်ထံတောင်းခံခွင့်ရှိတယ်ဆိုတာတတိယကြရအောင်ဟာလေလုယာယုံကြည်ခြင်းအလိုလိုတက်လာမှာဖြစ်တယ်ဟာကျွန်တော်ယုံကြည်ခြင်းသေးလားကြီးလားကြောင့်ဆုတောင်းတာမဟုတ်ဘုရားရှင်ပရိညင်ပြုထားတဲ့ငါအသင်နဲ့ဆက်ဆံတဲ့ကံငါအသင်အတွက်ဂျေဟောဝါဂျိုင်ရာသစ်လိုအပ်ချက်အားလုံးကိုမြင်တဲ့ဘုရားပြင်ဆင်ပေးတဲ့ဘုရားထောက်ပံ့တော်ဘုရားလို့ဘုရားရှင်သူ့ကိုယ်သူမိတ်ဆက်ပေးတဲ့အတိုင်းအဲ့ဒီအတိုင်းလုံနိုင်တယ်ဆိုတာသိရတယ်ဟာလေလုယာကျွန်တော်တို့လူသစ်တွေနဲ့မိတ်ဆက်ကသူတို့ဘာလို့လဲ visiting card ပေးကြရမှာလားအဲ့မှာပါမယ်သူရဲ့ဘွဲ့ဒီဂရီပါရင်ပါမယ်သူပါလို့တယ်ဥမာ real estate agent ဆိုရင်ကျမတို့အင်ဝယ်ချင်းသူစီသွားလို့ရတယ်ဆိုတာသိရတယ်ထိုနည်းသူပဲဘုရားရှင်ကနာမည်ကလေးကျမတို့ထုတ်ပေးတယ်ဘလို့ရေးထားလဲဂျေဟောဝါဂျိုင်ရာပြောလိုက်ကြရအော်လိုအပ်ချက်ရှင်သူသွားအကူအညီတောင်းလို့ရတယ်ပေးမယ်ဆိုတာကျမတို့သိလို့ရတယ် hallelujah အုံနောက်ကအများအလုံးမလုပ်ခိုင်းပါနဲ့ဒီငွေဘယ်ကလာနိုင်မလဲဒီလိုအပ်ချက်ဒီအရာဒီကဘလို့ဖြစ်နိုင်မလဲကျမတို့အုံနောက်နဲ့စဉ်းစားရက်ကယုံကြည်ခြင်းတရားကိုပယ်ထုတ်လိုက်မိသွားတဲ့အတွက်ကြောင့်သာဖြစ်အဲ့ဒီအစားဘုရားကပရိညင်ပြုထားကြတဲ့ငါတို့ပြောထားတယ်လူသည်များထောက်ပံ့မယ်လို့ပြောတယ်ဟာလေလုယာအဲ့လိုယုံကြည်ကြတယ်ဒါကြောင့်ဖိလိပ္ပိ4:6မှာရှင်ပေါလုကဘလို့ပြောလဲကျမတို့အားလုံးလို့ရမယ်ထင်တယ်ဆိုကြည့်ရအောင်ငါ၏ဘုရားသခင်သည်ဘုံအာနုဘော၌စံပယ်တော်မူသောစည်းစိမ်ရှိသည့်အတိုင်းသင်တို့အလိုရှိသည်များတို့ကိုယေရှုခရစ်အားဖြင့်ပြေဆုံးစေတော်မူလိမ့်မည်ဟာလေလုယာယေရှုခရစ်ထဲမှာထိုတကတိတော်ရှိသည်များတို့ဟာဟုတ်မှန်နဲ့အာမင်လို့လည်းကျမ်းစာထပ်လောင်းပြီးပြောထားသေးတယ်စိတ်မချနိုင်ပါဆိုလို့အကြင်ကြင်ပြောထားတယ်ဒါကြောင့်ခရိယန်တယောက်ဖြစ်လာတဲ့ကဖခင်သားသမီးဖြစ်တဲ့ကနှက်ဖြန်အတွက်သွေးပူပြီးနေစရာလုံးဝမလိုဘူးဟာလေလုယာဒါကြောင့်နှက်ဖြန်အတွက်စိတ်မပူနဲ့ဘုရားရှင်ပြောပါဘာဖြစ်လို့လဲသူကြိုးမြင်တယ်ကျမတို့မရောက်သေးတဲ့နှက်ဖြန်ပေါင်းမြောက်များစွာသူသွားပြီးပြီမြင်တော်မူတဲ့အတိုင်းထောက်ပံ့တော်ရှင်ဖြစ်တယ်ဆိုတာခွန်အားယူကြရအောင်နောက်တစ်ခုကြည့်မယ်နော်ဂျေဟောဝါရာဖာပြောကြည့်ရအောင်ဂျေဟောဝါရာဖာထွန်းမြောက်အကျမ်းအခန်းကြီး15အငယ်26မှာ
ဖျားသခင်ကအီဂျစ်လူမျိုးနဲ့မတူပဲသူပရိညင်ပြုတ်ပြီးခေါ်ထုတ်သားတဲ့ဣသရေလလူမျိုးများကိုမိမိဟာအနာငင်းချင်းပေးတဲ့ဖျားလို့မိတ်ဆက်တယ်ဆိုတာချေအောင်ဖတ်ပေးပါအောင်နော်။တင်တို့သည်တင်တို့ဤဖျားသခင်ထာဝရဖျားဤစကားကိုစိတ်စိတ်နားထောင်၍နှစ်သက်တော်မူသောအကျင့်ကိုကျင့်လင်၎င်းပညာတရားတော်အလိုတို့လိုက်၍စင်တော်မူချက်တို့ကိုစောင့်ရှောက်လင်၎င်းငါသည်ဧဂုတုလူတို့၌ဆွဲစီသောယောဂတစုံတစ်ခုကိုမျှတင်တို့၌မဆွဲစေငါသည်တင်တို့၏ယောဂါကိုငြိမ်းစေသောသာရဖျားဖြစ်သည်ဟုမိန့်တော်မူ၏အာမင်အီဂျစ်ပြည်မှာဖြစ်တဲ့ယောဂါတစ်ခုမှမဖြစ်ပြောချင်တာဖျားပြောတဲ့စကား तू နဲ့ပရိညင်ပြုတ်ထားတယ်ကိုယ့်ဘက်ကပရိညင်ပါတဲ့အချက်ကိုလိုက်နိုင်ရင်ဖျားဘက်ကလည်းလှုပ်ဖို့အဆင်သင့်ပြောတာပါလေအီဂျစ်လူမျိုးတွေဆွဲတဲ့ယောဂါတစ်ခုမှမဆွဲရလို့ပြောတယ်ဖျားရှင်ပြောချင်တာပါလေ तू နဲ့ပရိညင်မပြုတ်တဲ့လောကီသားတွေပေါ်မှာကြားရောက်တဲ့ယောဂါသင်အပေါ်မကြားရောက်စေဘူးလို့ဒါဖျားပေးတဲ့ဂတိဟုတ်ပါတယ်ကျမတို့တစ်ခါလေးဖျားနာတယ်ဘလို့ပဲအချိန်နေရှိရှိစံစာပြောတာတော့လောကီသားတွေပေါ်ကြားရောက်လာတဲ့ယောဂါတွေသင်အပေါ်မရောက်ရလို့ဖျားပြောတာဖြစ်တယ်ဟာလေလုယာငါရောက်လာတဲ့ခါလဲယောဂအားလုံးကိုကျမ်းမာစေတဲ့အရှင်ဟာငါဖြစ်တယ်လို့ဘုရားရှင်ကမှနှစ်ပိုင်းပြောထားတယ်ဆိုတာသိရတယ်။ဒါကြောင့်အဲ့ဒီနှုတ်ကပတ်တော်နှုတ်ကပတ်တော်တိုင်းတကယ်ယုံကြည်သောသူများတကယ်မဖျားပဲနေကြတယ်ဆိုတာသိရတယ်။တလောကဆင်မညာကျမတို့ဆက်ကြကြတို့ကိုရေမာလိုက်ပြတဲ့ခါပြောတာကျမတော်တော်လေးသွန်သင်ခြင်းခံရတယ်။ကျမယုံကြည်ခြင်းတော့အဲ့ဒီအဆင်တော့မရောက်သေးဘူး။ဒါပေမဲ့တော်တော်လေးစဉ်းစားဆရာအော်ငါအဲ့ဒီအဆင်မရောက်သေးပါလားဆိုတာစဉ်းစားမိတယ်။ဆင်မညာဘာပြောလဲဆိုရေမာတက်တုံးကတဲ့သူတို့ကြောင်းမှတင်တော့မေခွန်းလည်းမေးတယ်လေယုံကြည်သူတယောက်ဖျားနိုင်သေးလားဆိုတော့ဆင်မညာ yes လို့ဖြေတယ်ဆိုလားမသိဘူးအဲ့ဒါနဲ့ယုံခံအခေါ်ခံရတယ်တဲ့ယုံကြည်သူမှမဖျားရတော့ဘူးပေါ့ဘာလို့ဆိုဆရာကြီးကနေဟေကင်ကိုဖျားရှင်ဖွင့်ပြတာဒီယုံကြည်ခြင်းအားဖြင့်အနာငင်းခြင်းယုံကြည်ခြင်းအားဖြင့်ဖျားထောက်ပံ့ခြင်းယုံကြည်ခြင်းအားဖြင့်ဖျားပြောတဲ့အရာအားလုံးတကယ်ဖြစ်တယ်ဆိုတာဒါတကယ်မှန်ကန်တဲ့သွန်သင်ချက်ပါကျမတို့မှီအောင်မလိုက်နိုင်သေးဘူးမမှားတယ်လို့ပြောဖို့မဟုတ်ဘူးဒါပေမဲ့တစ်ဖက်မှာကိုယ်ယုံကြည်ခြင်းအားအဲ့ဒီအစင်လည်းမရှိဘဲနဲ့ဟုတ်တယ်လို့လို့နဲ့လိုအပ်တဲ့အကူအညီမယူဘဲနဲ့လည်းမနေပါနဲ့လို့ပြောချင်တယ်ဒါပေမဲ့ဒီအစင်ကိုရောက်အောင်တက်လှမ်းကြရအောင်လို့တော့တိုက်သွန်းချင်ပါတယ်ကိုကိုကိုလည်းကျမတိုက်သွင်းပါရယ်အာမင်ဒါကြောင့်ဖခင်ခင်ပြောတာကတော့တကယ်ယုံကြည်ပြီးရှောက်လိုင်းရင်ဘေးရောဂါမှမကပ်ရောက်ရလို့ဖျန်းရှာတကယ်ပြောတယ်ဒါပေမဲ့ဖျားတဲ့အတွက်ကြောင့်ကိုကိုကိုလည်းငါယုံကြည်ခြင်းအရာနိုင်နေမို့လဲငါအပြစ်လုပ်တယ်ဆိုပြီးကိုကိုကိုလည်းမဆွဲချပါနဲ့သူများကလည်းမစင်ပါဒါပေမဲ့ဖခင်ပြောတဲ့စကားတော့ဒီတိုင်းပဲဖြစ်တဲ့အတွက်ကြောင့်အဲ့ဒီအဆင့်ကိုမှီအောင်လိုက်ရအောင်ယုံကြည်ရအောင်လို့ပဲကျမတိုက်သွင်းခြင်းနဲ့ဒါကြောင့်တိပိအခန်းကြီးနဲ့အငယ်နဲ့ဆက်လေးမှာတကခရစ်တော်အသေးခံခြင်းတန်ချက်ရာများကြောင့်အနာပြောက်တယ်ဆိုထက်လောင်းမိကျန်းစာပြောထားတစ်ပင်နဲ့24ကိုကြည့်ရအောင်နော်ငါတို့သည်အပြစ်နဲ့ဆိုင်သောအရာ၌အသေးဖြစ်၍ဖြောင့်မတ်ခြင်းအရာ၌အသက်ရှင်စေမည်အကြောင်းငါတို့အပြစ်များကိုကိုရော်တိုင်းတစ်တိုင်းမှာခံတော်မူပြီးဒဏ်ချက်တော်များအပြင်သင်တို့သည်အနာပြောက်ရရှိကြ၏အာမင်အပြစ်များတွေအတွက်အသေးခံတယ်လို့ခံရတဲ့ဒဏ်ချက်ရာများကြောင့်သင်တို့ဟာအနာပြောက်လျက်ရှိကြတယ်။အခုလိုချိန်ခါမျိုးဟာအထူးသဖြင့်ဒီနေ့ဆိုပမ်ဆန်ဒေးနောက်ပတ်ဆို Easter Sunday ဒီလာမယ့်အပတ်တွင်းမှာခရစ်တော်ပြအသေးခံခြင်းကိုကျွန်တော်တို့အောင်မြင်ကြတယ်။ဘာဖြစ်လို့များ The Passion ဆက်လန်းခြင်းတခါကြည့်ရတာအယံမွန်းချက်ပြီးမခံနိုင်ဘာဖြစ်လို့လဲ။ဘာဖြစ်လို့ဒီလောက်နာကျင်စွာရိုက်ခြင်းခံရတာလဲ။အပြည့်အခသေခြင်းဆိုဒီတိုင်းရိုးလေးသေလို့မရတာ။သေနည်းပေါင်းမြောက်များစွာရှိတယ်။အယံလွယ်တဲ့နည်းတွေလည်းရှိတယ်။ဟုတ်မှာကုကိမာဆိုရင်သူတို့ကလည်းစီးတစ်ချက်ထိုးတာနဲ့အတစ်ချက်ပဲထိုးခံလိုက်ရယ်တည်သွားလို့ရတယ်လွယ်လေးတည်တဲ့နည်းတွေရှိတယ်ဒါတောင်မှတည်ယုံတက်တက်မဟုတ်ပဲဘာဖြစ်လို့ကြောတပြင်းလုံးကထုံရက်ချားသလိုဒဏ်ချက်ရာခံရတယ်လေစန်းစာဘာပြောလဲအဲ့ဒီဒဏ်ချက်ရာများကျွန်တော်ကျမတို့ကိုခန္ဓာမှာခံရမယ့်ယောဂါတစ်ခုချင်းစီတိုင်းအတွက်ကိုတော့ခံသွားတာဖြစ်တယ်သင်ခံစရာမလိုတော့အနာငင်းချင်းအတွက်ဖြစ်တယ်လို့ကျမ်းစာပြောထားတာဖြစ်တယ်။ဟာလေလုယာ။ဒီအတွက်ခရစ်တော်ရဲ့နာမတော်ဘုန်းကြီးပါစေ။အာမင်။အနာငင်းချင်းကိုယုံကြည်ခြင်းနဲ့ယူပါလို့လည်းကျွန်မတိုက်တွန်းပေးရစေ။နောက်နာမတစ်ခုကိုကြည့်ရအောင်။ Jehovah Nissi ။အောင်မြင်ခြင်းကိုပေးတော်ရှင်။ထွတ်မြောက်အကျမ်းခန်းကြီး18အငယ်15မှာဒီနာမနဲ့ကျွန်မတို့တွေ့ရတယ်။မောရှိသည်လည်းရစ်ပလင်ကိုတည်၍ Jehovah Nissi ဟုသမုတ်လေ၏။မောရှိဟာဣသရေလလူမျိုးတွေခရီးသွားတဲ့အချိန်မှာလာဒုက္ခပေးတဲ့ဖွယ်သူတို့စစ်တိုက်ပြီးနိုင်တဲ့အခါမှာဘုရားသခင်အတွက်ရစ်ပလင်တီးဘုရားကိုကိုးကွယ်တယ်ဘုရားရှင်ကအောင်မြင်ခြင်းကိုပေးတော်အရှင်လို့ဒီနေရာမှာပြောတယ်ဆိုတာသိရတယ်ဒါကြောင့်ကျွန်တော်ကျမအသက်တာကိုတိုက်ခိုက်လာတဲ့ယံသူရဲ့တိုက်ခိုက်မှုအားလုံးကိုအောင်မြင်ခြင်းပေးတာ
ယေဟောဝါနီစီဆိုဖရားနာမဒီအောင်မြင်ခြင်းကိုလိုချင်ပါလို့ရမလဲထိုနာမတော်ထဲကိုပြေးဝင်ပြီးခိုလုံရမှာဖြစ်တယ်ဟာလေလုယာကိုဟာကိုတိုက်ပွဲဝင်နေမယ်ဖြည့်ရှင်းနေမယ်ဆိုကျွန်မတို့သဘုံဘုံကြမှာဖြစ်တယ်ထရားရဲ့နာမတော်ကိုခိုလုံကြရအောင်ထိုနာမကိုချီးမြှောက်ရအောင်နောက်နာမတစ်ခုကယေဟောဝါရှလောမ်တရားသူကြီးမတ်စာအခန်းကြီး6အငယ်23နဲ့24မှာဂိဒံကဒီနာမကိုပြောတယ်ဆိုတာတွေ့ရတယ်ထာဝရဘုရားကချမ်းသာပါစေမစိုးရိမ်နဲ့တင်ဒီတင်ဘေးနဲ့လွတ်လျက်ရှိသည်ဟုမိန်တော်မူ၏သူအရက်ကိုကြီးတောင်သည်ထာဝရဘုရားအဖို့ရစ်ပလင်ကိုကြည်၍ယေဟောဗာရှလောမ်အမည်ဖြင့်မှဲ့လေ၏အဲ့မှာဘုရားသခင်ကိုသူရင်တေရမယ်ဆိုတာသူတို့သိထားတယ်ကြီးတောင်စီကိုဘုရားရှင်ကြွလာတဲ့အခါမှာသူဘုရားသခင်ကိုမြင်ပေမဲ့မတည်တဲ့အခါမှာဘုရားမကြောက်နဲ့တေဘေးမရှိဘူးငြိမ်ဝှက်ချင်းချမ်းသာစကားကိုဘုရားပြောတယ်ပြောချင်တာပါလဲရှလောမ်ဆိုတာငြိမ်သက်ခြင်းဒါပေမဲ့ငြိမ်သက်ခြင်းတမျိုးတည်းမဟုတ်ကောင်းကျိုးချမ်းသာအဖျားဖျားလို့ပြောချင်တယ်အဲ့မှာသင်ရဲ့ကောင်းကျိုးချမ်းသာဆိုတော့ကကျမ်းမာခြင်းပါမယ်လှုပ်တဲ့လုပ်ငန်းအောင်မြင်တာပါမယ်ပညာရေးမှာထူးချွန်တာပါမယ်သင်အတွက်ကောင်းကျိုးချမ်းသာကိုပြုစုတဲ့အရာအားလုံးဖြစ်တယ်ရှလောမ်ဆိုတာဒါကြောင့်ဟေဘဲလူမျိုးတွေကဒီရှလောမ်စကားအရန်ပြည့်စုံတယ်လို့ယူဆတဲ့အတွက်ကြောင့်တယောက်နဲ့တယောက်နှွေးနှုတ်ဆက်တဲ့ကဘလို့နှုတ်ဆက်လဲရှလောမ်လို့နှုတ်ဆက်တယ်ဆိုတော့အားလဲ but it involves all your well being.ခမားတက်တာမှာကောင်းကျိုးချမ်းသာနဲ့ပတ်သက်တဲ့အားလုံးပါတယ်ပြည့်စုံတယ်လို့ပြောချင်တာဒါကြောင့်မလို့ရှလောမ်လို့သူတို့နှုတ်ဆက်ကြတယ်ဆိုတာသူရဲ့ဒါကြောင့်ဘုရားသခင်ပြောတဲ့နာမတော်ဟာငါဟာတည့်ရဲ့ကောင်းကျိုးချမ်းသာကိုလိုလားတဲ့ဘုရားအဖက်ဖက်မှာညင်ဝှက်ချင်းညင်သက်ချင်းကိုပေးတဲ့ဘုရားဘေးကင်းလုံခြုံချင်းကိုပေးတဲ့ဘုရားလို့ဒီမှာဆိုလိုတာဖြစ်တယ်ယေဟောဝါရှလောမ်နောက်နာမတစ်ခုကိုကြည့်ရအောင်နော်ယေဟောဝါရှာမာအတူပါရှိသောဘုရားသခင်လို့ဆိုလိုတယ်ယေဇကျေလအခန်းကြီး48အငယ်35ကိုတစ်ချက်လောက်ကြည့်ရအောင်ထို့သူမြို့ပတ်လေအတိုင်းအရှိက18000ရှိရလိမ့်မည်တည်သောနေ့မှစ၍ထိုမြို့ကိုယေဟောဝါရှမအမည်ဖြင့်ခေါ်တွင်ရလိမ့်သည်ယေဟောဝါရှမတဲ့ဘုရားသခင်တည်ထောင်တဲ့မြို့အစ်ကိုဘယ်လိုခေါ်လဲယေဟောဝါရှမဘာဖြစ်လို့လဲထိုရက်မှာဘုရားသခင်ရှိတယ်လို့ဆိုလိုတယ်ယေဟောဝါရှမဆိုတဲ့နာမတိုင်းဘုရားသခင်ကကျွန်တော်ကျမတို့အမေရန်ရှိတယ်လို့ပြောတယ်။သခင်ယေရှုကလည်းတပည့်တော်များနဲ့နောက်ဆုံးမခွဲခွာခင်မှာပြောတဲ့စကားပါလေ။ငါသည်လေကကဘာကုံသည့်တန်အောင်သင်တို့နှင့်အတူပါရှိ၏။ကျမတို့ဒီလောကမှာသတင်းတွေကြားတဲ့ကကြောက်ရွံ့စရာသတင်းမျိုးမျိုးကြားရတယ်။လူတွေတယောက်နဲ့တယောက်ဘလို့လိန်ညာတယ်ဘလို့နှီးမျိုးပေါင်းစုံနဲ့ဒုက္ခပေးတယ်ဆိုတဲ့သတင်းတွေကြားရတယ်။ဘေးသွားသွားလုံခြုံခြင်းမရှိသလိုထင်ရပေမဲ့ကျမတို့အတွက်အလုံခြုံဆုံးသောနေရာပဲနေရလဲ။ဘုရားရှင်ကျမတို့နဲ့အတူရှိတယ်ဆိုတာသိလက်ရက်တည်ခြင်းဟာအလုံခြုံဆုံးဖြစ်တယ်။စစ်မြေပြင်မှာပဲဖြစ်ဖြစ်ဘုရားသခင်သူပါရှိတဲ့အခါကျမတို့လုံခြုံတယ်။ဒါဝိဒ်ကဂေါလိယက်နဲ့ယဉ်ဆိုင်ဖို့သွားတဲ့အခါ तू မကြောက်ဘူးပြေးပြီးတော့သွားတယ်လို့ပြောဘာဖြစ်လို့လဲ။ဘုရားရှင် तू နဲ့အတူရှိတယ်ဆိုတာ तू သိတယ်။ဘာကြောင့် तू အလောက်စိတ်ချရလဲ။ဘုရားနာမကိုစော်ကားနေတဲ့အတွက်ကြောင့် तू ပြန်ဖြည့်ရှင်းဖို့သွားတဲ့အခါဘုရားနာမနဲ့သွားတဲ့အတိုင်းတေချာပေါ့ဘုရားရှင်သူ့ဘက်ကပ်လုပ်နေတယ်။သူနဲ့သူပါရှိတယ်ဆိုတာသိလို့သူမကြောက်ဘူး။တေဖို့ဆိုဘယ်သူကတေမဲ့ကိုတေတွင်းတဲ့ဝမ်းသာအားရပြေးမလဲ။ဒါဝိကောင်းကောင်းသိတယ်ဆိုတာသိရ။ဘာဖြစ်လို့လဲ?ယေဟောဝါရှမစစ်ပွဲအလေမှာလည်းသူနဲ့သူရှိတယ်။မုံတိုင်းကြားထဲမှာလည်းသူရှိတယ်။အရင်အစဉ်ပြေးပြီးအောင်ပွဲခံနေတဲ့တောင်ထိပ်ပေါ်မှာနေလို့နေရတဲ့အချိန်မှာလည်းဘုရားအတူပါရှိတယ်ဆိုတာသိတယ်။ဟာလေလုယ။ဒီကနေ့ကျွန်တော်ကျမတို့အလေမှာလည်းကိုရောအတူပါရှိတယ်ဆိုတာသတိရရအောင်။ကိုရောကိုကြည်ညိုသောစိတ်နဲ့ကိုးကွယ်လက်ချီးမြှောက်ရအောင်။ကိုရောတတ်နိုင်တဲ့ဘုံကြီးချင်းအားလုံးသင်အတွက်စီစဉ်လာမှာဖြစ်တယ်။ယေရှုကပြောတဲ့လူနှစ်ဦးသုံးဦးစီဝေးတဲ့ခါမှာသူတို့အလယ်မှာငါရှိတယ်ဘုရားသခင်လူတွေနဲ့အရန်အတူပါရှိချင်တဲ့ဗျကပ္ပဦးချံအစနဲ့အဆုံးတိကြည့်ဘုရားသခင်လူတွေနဲ့နေလို့အောင်တစ်ချင်လုံးလာဆက်သွဲတယ်လူတွေရဲ့ဟိုဖိတ်ခေါ်ပြီးတော့လူတွေခွင့်ပြုတဲ့အခါအတူအမြဲပါရှိတယ်ဆိုတာကျမတို့တွေ့ရဒါကြောင့်ဘုရားရှင်သူ့သားတော်ကိုပေးတဲ့အခါမှာတော့နာမည်ကိုဘယ်လိုပေးလဲအီမာနွေလာလို့နာမည်ပေးတာဖြစ်ပါဖြစ်လို့လေလူတွေနဲ့အတူရှိတဲ့ဘုရားငါတို့နဲ့အတူပါရှိတဲ့ဘုရားလို့ဆိုလို့ရကျမသမီးဆိုငြင်းသေးတယ်ဆိုတော့ဒါတော့သူတို့တချို့ဘာညာဇက်လက်နေချင်းနည်းနည်းကြောက်စိတ်နည်းနည်းဝင်နေအခုကကျမတို့ကြောက်စိတ်ဖြက်ပေးနေတဲ့အချိန်ဟာ don't leave me ချက်ချင်းပြေးလာတယ်ကားနဲ့ကကျမထွက်သွားရင်အိမ်မှာနှစ်ယောက်တည်းဆိုရှိတဲ့ခန်းကိုလိုက်လာတယ်ပြောချင်တာပါလေအမေအနားမှာရှင်သူတအားလုံးချုံတယ်သူ့အမေဘလောက်အင်အားရှိရဲဆိုတော့သူမသိဘူးဒါပေမဲ့သူတအားလုံးချုံတယ်ဘုရားသခင်လည်းကျမတို့နဲ့အမေအတူပါရှိတယ်ဆိုတာသိရတယ်ဒါပေမဲ့ကျမတို့နဲ့အတူပါရှိတဲ့ဘုရားကတော့ပျော်ညံ့တဲ့ဘုရားမတတ်နိုင်တဲ့ဖခင်မဟုတ်ခုနကကျမတို့တခုချင်းစီကြီးခဲ့တော့အမြင့်ဆုံးသောဖခင်အားလုံးကိုတတ်နိုင်တော်ရှင်တတ်နိုင်ရုံသာမကလှုပ်ပေးခြင်းနဲ့ဖခင်ဟာလေလုယချစ်ခြင်းမြတ်တာရှိတော်ဖခင်ဖြစ်တယ်ဆိုတဲ့တတိယကြရအောင်အာမင်နောက်နာမတစ်ခုကိုကြည်အောင်ယေဟောဝါရာအအတိပယ်ကတော့
都听信。萨拉那塞东的库隆是让我们拍照不？萨拉那塞东萨嘛，超拉比亚的阿伊都听皮多姆伊路表的。哎嘛，到时候都听巴的路比的，苏的路安坡边车我就马路对呀。都听皮的但，新兰诺吉萨亚布的，大亚多米也是亚布的，都是来库梅尔加亚卡萨皮梅，路么高么白马路下，么来不路路嘛，因为让白白马我样的，就马路么地位皮的干嘛？不路速当路亚的，皮阿的跟古罗吉和瓦达，就那。这么也多听些的，这侬用起来喏，古罗南毛可隆巴的，这侬也送别吃的，路人呢十多的一样的嘛，古罗南边吧，高呢路过古罗不比吧，满江呢南呢不少嘛，贵家吧路这么路数到没数，别下的跟啊都南毛在，顶边个路下边没，路上边没是吧？谁吃路一样的？那南毛的古这样，就和我是跟侬。像麦金牛，别多线路收路的，有的咪看见东西都硬是吃过这样喏。出卡拉奈，犹大别的该定前头要约，耶路撒冷庙的来念我前世来念，出庙的耶和华是这个奴户到不那么西来的。耶和华是给奴属的不那么，哎，庙我来培养那么呢，没差，把别落来，这庙龙马不都人来了，庙属了路人来了。培养那么哈，现在批的了，都当是些的谁呀？不要了，属了路人不嘛来了，哎嘛来了。前头的路若也在几人的内，表亲那个，俺们没有那么培养那么别着，培养的肯固然啊，培养他嘛，这么着内在路表路样的，这么着内在也在几路，真是表亲那批，但是俺们没有那么别的个，就我是给努的，起码这么着几人，俺们没有那么罢了，就和我想嘛，都是的，所以培养哈利路亚，培养先知道这么着他嘛是的路，这么着来培养他嘛是的，到龙都我批的路，真是表他的，那哈起码的是差莫别的。不要的看呀，偏不是的，不要说地不巴掌有几嘞，都就巴掌一天嘛被你的路里啊，偏不进的呀耶，偏不要进没呀那个，没人谁不为了你家嘞，都说不老被进进进么刚得有了，都要二十八岁都说别等嘞，我偏当偏没多嘞，梦里地进么进来，他们老难啥的变。另外，别么都伢老么变呢？没人认得么么是家不？要么看见我眼这个偏不进的呀呀的狗的路表差嘞。我如何用尽全心漂满亚都要领？我如的看耶稣基督阿爸培养细软呢？认得亲我看啥家？培养的跟细路拉来看，我必须的培养的那么几也不是那么细呗，是一成熟。爷爷母变的为奶奶把教嘞，培养的跟阿正老正妈如果漂满许多长大撇的。这马路啊，这基础了叫给定钱呀，比这个毕业收租我们一定不来看嘛。这票买钱的呀，不老几码嘞，是嘛？对家务，咱们我妈妈在路大路路没有生垃圾吧？都别着都想谁不嘞？没有没有见嘞，妈的，都差不了。这家里不能这样哩，这点生嘞，哥哥年岁也别得这样，路不着。别你那么认得起没样嘞？哎呀，别急嘞，说碰不着这样嘞，成吗？不要也飘满的山东嘞，地里个地差不个样嘞，没路不熟地嘞。该定起来我都下，身上里面二十点多吨的呢，别比买你那保送都更漏的。大是为你不老呢，咱们碰不着这样的看嘛，要么得十块的马票多，飘满多多啊，用几斤啊片麦得些麦。哎呀，碰不着这个都不老路苗来说的叫都野茶嘞，大不把兵老人家呢说来来念路我都。啊，龙庙的路标嘞，地盘边这不老鸡嘛，也不老龙庙来着，都龙庙臭闹木看的呀嘞，谁为你嘛？现在看路的啊，老龙庙事情了，地他妈的要都盘边了，不晓得。别问这个八楼呢，人山比着，地他妈的呀，慢的是吧？都地妈妈找爷爷呢。表开来说对呀，俺老鸡妈嘞，偏不亲的呀，不晓得哈利路亚。就那鸡妈罗了，土鸡猪肉看啥多多面。可是到老辈人用来打呢，偏不比说低嘞对账。啊，别细嘞看啥见人在木，没看啥不认路的，谁家来没？鸡妈拉嘞，给路亲说对呀，大家不要的跟古人啊，偏不得路，怎么的对账？就那鸡妈罗偏不亲，不晓得。像我今啊，今马路也山东大门，不要也他妈的山东大门说对呀嘞！你给我看见啊，俺爷那实地过的吃老鸡呀，喏。别叫你父母家，不要的看的，一边的跟山东度过，俺罗一撮叫，一边西东度偏西罗木伊，叫木家，俺罗的超度阿片，不要的看西罗奈，票么东度偏米叫的。哎妹，一边老话么西热可多啊，今喏今马也一边西西的面都把嘛等来比有多比罗嘛。现在个月就呢，真正我看了，对看了，对照。
ကျွန်တော်တို့မှာတော့အပြစ်လွတ်သွားတာဖြစ်တယ်။ဟာလေလုယာ။ဘုရားရှင်ကဖလှယ်လိုက်တယ်လို့ပြောတယ်။အပြစ်အလုံးကိုယူသွားတယ်။ဖြောင့်မတ်ခြင်းအစုံလင်ပြီးဖြောင့်မတ်တယ်ဆိုတဲ့ဒီဘေးကပါလေ။တခါမှအပြစ်မပြုတ်ဘူးတကယ်တို့တတ်မှတ်ခံရခြင်းဖြစ်တယ်။တခါမှအမှောင်မလုပ်ဘူးလို့ဘုရားတတ်မှတ်လိုက်တယ်။ဘုရားရှင်ရဲ့စီရင်ချက်တတ်မှတ်ချက်ဖြစ်တယ်ဆိုတာသူရအာမင်။ဒါကြောင့်ဒ
shire, kolong ya chao, kuro pshi yi, mongnayin cha do ka kwe kaya. Mongnayin miu miu cha yao la re ka ma, tu na ma te ma, biewin kolong ma, long chong chingu ya me, sura chima ta chela kongwa bi chine. Paya na ma jang piyo re ka ma, kongin bu ji shin tau ra paya, chino chima ru dwe sitai de paya jau, ma piyo e ma piy sa unglu chine, dwe jang hu jane ching li ma sem ni ma ra ji yao. No, now slide wu twa bi bao. Piyai nama nao tukua, Jehovah Sabaoth lo khor. Piyo chena baale, gaungin buchi shin taura piya. Piyai ta kya tuku du mishse de kama, tuwa matiyamu aalangu sitai do piya. Situ ye pshe de lule, mishse de sura tu yaare. Dame toro miya miya atinno ma chino chamaruwa, sisu mulu la jabu, tai kai po su mulu chen jau. Dame, papi lo tai kai po lu ade, tai pwe wun po lu re sura chamaru ta chelao jiyao. Piyai shin kuro renga, matiyamu aalangu, shizu nga usawmi, tai pwe wun ni re tai. Chino chamaru gule, yishu kri nai, gaundho situ ye lupu piya kore lu jansa piyo taare. Ta chelao jansa u jiyao, no sala na sali inge shigane ta sewu papi si lupare. ဘုံကြီးသောရှင်ဘုရင်ကအဘယ်သူနည်းအစွမ်းတကိုးနဲ့ပြည့်စုံတော်မူသောသာရဖျားစစ်တိုက်ခြင်းငါတကိုးကြီးတော်မူသောသာရဖျားပေကြီးအချင်းတကားတို့တကားမုတ်ကိုကြွားလိုက်ကြအချင်းသာရတကားတို့ကိုကိုကြွားလိုက်ကြဘုံကြီးသောရှင်ဘုရင်ဝင်တော်မူမည်ဘုံကြီးသောရှင်ဘုရင်ကအဘယ်သူနည်းကောင်းကင်ဘုံကြီးရှင်သာရဖျားပေကြီးထို့ဖျားသည်ဘုံကြီးသောရှင်ဘုရင်ဖြစ်တော်မူသည်တည်း အဲမဲတဂါရီကိုကြွားလိုက်ပါတဲ့ဘုံကြီးတဲ့ရှင်ဘုရင်ကတကူးကြီးတဲ့ဖရာလို့မှာတုံးတယ်အဲ့မှာတုံးတဲ့တကူးကြီးတဲ့ဆိုတာမီလီတရီမိုက်ပေါ့နော်စစ်အင်အားအရန်ကြီးတယ်လို့ပြောတဲ့အသုံးလုံးမျိုးဖြစ်တယ်ဒါကြောင့်ဖရာသခင်ကစစ်တိုက်ခြင်းကတကူးကြီးတော့ဖရာလို့ကျမ်းစာပြောတာဖြစ်တယ်ထွန်းမြတ်ကကြံခန်းကြီး 15အငယ်3မှာဖျားရှင်လဲချလိုက်တဲ့အခါမှာဖျားရှင်ကစစ်တိုက်တဲ့ဖျားဆိုတဲ့နာမည်ကိုသူတို့ချီးမွမ်းသည်ဆိုတဲ့ဆိုတာတွေ့ရတယ်။ဒါကြောင့်ဖျားသခင်ကပြုံညံ့တဲ့ဖျားမဟုတ်ဘဲနဲ့မတရားမှုပေါင်းကိုတိုက်ဖြတ်တဲ့ဖျား ဆိုရဒီမှာကျန်းစာရဖော်ပြချက်ရကျမတို့တွေ့ရတယ်ဘုရားသခင်ကမိမိလူတွေအတွက်အမြဲတမ်းတိုက်ပွဲဝင်ဆိုကျန်းစာတစ်ခုလုံးရဲ့အသွင်တင်ချက်ဖြစ်တယ်အခုယုံကြည်သူဓမ္မသစ်ခင်မှာလည်းနောက်တိုက်ပွဲမျိုးရှိတယ်အဲ့ဒီဝိညာဉ်တိုက်ပွဲမှာကျွန်တော်ကျမအရောက်တိုင်းပါဝင်ဖို့လဲဖျားခေါ်ရဲဆိုတာတွေ့ရတယ်ဓမ္မရာဇဝင် စတုတ္တဆောင်ဒီမှာအခန်းကြီးခုနှစ်လို့ကျွန်မရေးမှားတော့အခန်းကြီး6နော်အခန်းကြီး6အငယ်15နဲ့19မှာအီလိရှေကိုယန္တူလာဝိုင်းတဲ့အချိန်မှာဘုရားရှင်ကောင်းကင်ဘုမံတက်မြတ်အစဉ်သင့်ဆေလွတ်ထားရဲဆိုတော့ကျွန်မတို့ဒီမှာတွေ့ရတယ်ချက်လောက်ဖတ်ပေးပါဦးဟုတ်ကဲ့နနက်စောစောဘုရားသခင်လူကြီးကျွန်သည်ထားရွေးပြင်တို့ထွက်တော့အခါမြင်းစီးတည်းရဲ့ယထာစီးတည်းရဲ့ဘိုလ်ချီတို့ကိုမြို့ကိုဝိုင်းလ
ို့ဘက်၌နေသောသူတို့ထက်သာ၍များကြသည်ဟုဆိုလျက်အိုသာရဖျားဤသူသည်မြင်နိုင်မည်အကြောင်းသူ၏မျက်စိကိုဖွင့်တော်မူပါဟုဆုတောင်းသည့်အချိန်သာရဖျားသည်ထိုလူလင်၏မျက်စိကိုဖွင့်တော်မူသည်ဖြင့်အေလိရှေပတ်လည်၌တထောင်လုံးသည်မိမြင်မိယထားနှင့်ပြည့်သည်ကိုမြင်လေ၏အာမင်အေလိရဲ့အေလိရှေကဘုရားခိုင်းတဲ့အမှုကိုလုပ်တယ်ရှုရဘီရင်ကစစ်တိုက်ဖို့ဘာညာဘာညာသူအစီစဉ်ဆွဲသမျှဣသရေလဘယံပြောပြတော့သူတို့အမြဲတမ်းလွတ်တယ်အဲ့ဒါကြောင့်အေလိရှေကိုဖမ်းဖို့အတွက်ရှုရစစ်တပ်ကိုလွတ်လိုက်တယ်ဒါပေမဲ့သူဘာမှလုပ်စရာမလိုပဲနဲ့သူသိတယ်ဘုရားအတွက်သူအလုလုနေတဲ့အချိန်မှာဘုရားရဲ့တက်များသူ့အတွက်အလုလုတယ်ဆိုတာသူသိတယ်ရန်သူတက်ဝိုင်းနေတဲ့ခါမှာလဲအေလိရှေမနဲ့ထလာအေးစီပြာရခတ်တယ်ဆိုတာမရှိဘူးသူ့ရဲ့ကြုံကမမြင်တဲ့ခါပြာရခတ်တယ်ဒါကြောင့်သူဆုတောင်းပေးတဲ့အခါမှာမျက်စိပွင့်လင်းပြီးပါမြင်ရလဲရန်သူတက်ရဲ့နောက်တတော်လုံးအပြစ်မီးမီးရထားနဲ့ကောင်းကင်ထဲမှာတက်ဝိုင်းရန်ထားတယ်ဆိုတာဒီမှာတွေ့ရတယ်
အဲ့ဒါဖျားသခင်ကအမြဲတမ်းမိမိလူတို့ဘက်ကစစ်တိုက်တဲ့ဖျားဆိုစံစာတိုက်လျှောက်လုံးမှာကျမတို့တွေ့ရတာဖြစ်တယ်။ဒီမှာယာဆွေချုပ်ဒုတိယဆောင်အခန်းကြီး20မှာဖတ်တော့ဦးနော်။ယေဟောရှဖတ်စစ်တိုက်တဲ့ကြောင့်အားလုံးသိမယ်လို့ယုံကြည်တယ်။လူမျိုးသုံးမျိုးအောင်မုံမောပါစိရာတောင်သားတွေလာတိုက်တယ်။သူတို့ချီးမွမ်းတဲ့အချိန်မှာယန်သူအချင်းချင်းကွဲပြောက်ဖျားလို့ပြီးစစ်တိုက်ပြီးဆိုတော့ကျမတ
ရှင်အမြဲတမ်းအောင်ပွဲခံစေမယ်စစ်တိုက်တယ်ဆိုတော့ကျမတို့နားလေရတယ်။တမဟောင်းကာလမှာပဲဘုရားသခင်ကဣသရေလလူမျိုးတွေစစ်တိုက်တာမဟုတ်ဘူး။မျက်မှောက်ခင်မှာလည်းဘုရားသခင်ဣသရေလလူမျိုးတွေခေါ်ခြင်းမပြောင်းလဲဘူးဆိုတာတွေ့ရတယ်။ကျမတို့လက်တော်သမိုင်းကိုပဲကြည့်ကြည့်ပါ။အကြိမ်ကြိမ်ဣသရေလလူမျိုးစစ်တိုက်တဲ့အခါဘုရားရှင်ပါတယ်ဆိုတာတွေ့ရတယ်။ဖြစ်ပျက်တစ်ခုလေးတာတကပေးရမယ်ဆိုရင်ဣသရေလနိုင်ငံပေါ်လာ1948မှာဖြစ်တယ်။1935လောက်ကလေးအဲ့ဒီမတန်ခင်က1900ပထမကမ္ဘာစစ်ပြီးတဲ့နောက်ပိုင်း1930ဝန်းကျင်လောက်ဆိုရင်ဂျူးလူမျိုးတို့ကျအိမ်ပြန်လာကြတယ်။ကျန်းစာဖတ်တဲ့အခါဘုရားရှင်ကသူတို့နိုင်ငံပြန်တည်ဆောက်မယ်ဆိုတာယုံကြည်တဲ့ကြောင့်သူတို့ပြန်လာကြတယ်။ရုရှားဂျူးတို့ချို့လည်းပြန်လာပြီးတော့1935မှာလို့ပြောတာတယ်လီဗစ်မြို့ပေါ်လက်ရှိမြို့တော့မြို့ပြင်မှာသူတို့စပြီးတော့နေကြတယ်စိုက်ပျိုးမှုတွေနည်းနည်းလို့အတိကသူတို့စိုက်ပျိုးရေးနဲ့နေတယ်။ဒါပေမဲ့သူတို့ပြားရည်ရအောင်ဆိုဂျူးလူမျိုးတွေပြားရည်တောက်တယ်လေ။ကျန်းစာမှာလည်းနှုတ်နဲ့ပြားရည်စီးသောပြည်လို့ပြောတယ်။သူတို့ကျန်းစာရင်းနဲ့ညံနေထိုင်ကြရဲဆိုတာတွေ့ရတယ်။ဆိုတော့အဲ့ဒါသူတို့သုံးဖို့ဆိုပြားမွေးထားတယ်ပြားရည်ရအောင်။ဒါနဲ့သူတို့ဣသရေလနိုင်ငံနဲ့အဲ့လိုနဲ့1948ပေါ့သူတို့နေတာ10နှစ်ကျော်ပြီ။နိုင်ငံကြီးညာလိုက်တာနဲ့ချက်ချင်းပတ်ပတ်လည်းအာရဗ်နိုင်ငံတွေလာတိုက်ကြတယ်။ဆိုတော့ဂျော်ဒန်နိုင်ငံကတယ်လီဗစ်မြို့ကိုဦးတည်ပြီးတော့သူတို့တင့်ကားနဲ့လာတယ်လို့ပြောတယ်။အဲ့လိုစစ်လာတိုက်တဲ့အချိန်မှာဣသရေလစစ်သက်တော်မဖွဲ့ရသေးဘူး။ရှိတယ်လို့ရရလက်နဲ့ဆွဲကင်စစ်တိုက်ရတဲ့အချိန်တွေဖြစ်တယ်။အဲ့ဘုရားရှင်ဘယ်လိုလုပ်လဲဆိုတော့အဲ့ဒီမှာသူတို့မွေးထားတဲ့ပြားတွေ10နှစ်ကျော်တော့တအားများလာပြီ။အမြဲတမ်းပြောင်းထဲမှာအေးစိနေတဲ့ပြားအဲ့ဒီပြားတွေပေါ့နော်။စစ်ဖြစ်တဲ့အချိန်မှာဒီပြားတွေအားလုံးပြောင်းထဲကထွက်ပြီးတော့ဂျော်ဒန်စစ်သက်ကိုသွားတိုက်တယ်တဲ့။တင့်ကားဆိုတာတိတိတန်ပေါက်တိတိလေးပဲဝင်လို့ရတယ်။တင်ကမောင်းတဲ့လူတွေပြားတုတ်ပြီးတော့သူတို့အားလုံးကီလိုမီတာ30 40ဒီနောက်ဆုတ်ထွက်ပြေးကြတယ်လို့ပြောတယ်။သူတို့မတိုက်ရပဲပြားတွေကစစ်တိုက်ပြီးတော့မှဂျော်ဒန်စစ်တပ်ကရဲမှနိုင်တယ်ဆိုတာတွေ့ရတယ်။ဒါတော့ကျမ်းစာထဲမှာလည်းအတိုင်းပဲပြောထားတယ်ဆိုတာတွေ့ရတယ်။ထွမြောက်ကျမ်းခန်းကြီး23:28ကျမ်းစာပါပြောလဲတင်းတို့ရှေ့မှာပြားတူတွေကိုငါလွှတ်ပြီးတော့မှအာမောရီလူဟီဝီလူဒီလူတွေကိုနှင်ထုတ်မယ်လို့ကျမ်းစာပြောထားတယ်။ဘုရားသခင်ကမျက်မှောက်ခင်မှာလည်းမိမိခေါ်ထားတဲ့မူရင်ဇာတိဣသရေလလူမျိုးတွေစစ်တိုက်တယ်လို့ကျွန်တော်ကျမတို့ဝိညာဉ်ရေးရမှာဣသရေလဖြစ်တဲ့လူတွေတော့ဘုရားရှာဝိညာဉ်ရေးရတိုက်ပွဲကိုတိုက်ဖို့ခေါ်ရဲဆိုတာတွေ့ရတယ်။ဒါကြောင့်တိတိအခန်းကြီး6 7မှာယေရှုခရစ်၌တည်၍ကောင်းသောစိတ်ကိုတိုက်ပါလို့ကျမတို့ကိုပြောတယ်။ဒါကြောင့်ကျမတို့တိုက်ပွဲမဝင်ချင်ဘုရားသခင်ကအောင်မြင်ခြင်းပေးခြင်းနဲ့ကျမတို့ကမလုဘဲနဲ့အလိုလိုထိုင်နေပြီးတော့ဖြစ်လာဖို့ကျမတို့မျှော်လင့်တယ်။အဲ့ဒါမှားနေတဲ့အတွေးခေါ်ဖြစ်တယ်။ဒါကြောင့်ကျမတို့ကဘုရားအားလုံးလုပ်မယ်လို့တွေးတယ်မဟုတ်ဘူး။ဘုရားသခင်ကကျမတို့စလှုပ်ရှားတဲ့အခါသူတိုက်ပွဲဝင်ပေးမယ်လို့ပြောချင်တာဖြစ်တယ်။အာမင်။ဒါကြောင့်စာလံ144ငယ်1မှာဒါဝိဒ်ကဘုရားရှင်ဒီလိုချီးမွမ်းတယ်။ဘုရားသခင်နာမကိုသူချီးမွမ်းတယ်။ဘာကြောင့်လဲ။ကျွန်တော်လက်တွေစစ်တိုက်တတ်အောင်ဘုရားရှင်လေ့ကျင့်ပေးတယ်လို့ပြောတယ်။ကျွန်တော်ကျမတို့လည်းယောဂအားဖြင့်ချိုးတဲ့ခြင်းရမယ်၊စိတ်တကြခြင်းမကောင်းမြင်ဝါဒအမျိုးမျိုးနဲ့ရန်သူကစစ်တိုက်တယ်။ဒီအရာတွေနှုတ်ကပတ်တော်နဲ့ဖယ်ရှားပြီးတိုက်ပွဲဝင်တတ်ဖို့ရန်ပဲအရေးကြီးတယ်။နှုတ်ကပတ်တော်ဆွဲကင်ပြီးတိုက်ပွဲဝင်တဲ့ခမားစိတ်တကြတဲ့နေ့ဆိုတာလည်းရှိမှာမဟုတ်ဘူး။အဆိုးမြင်တဲ့အရာစိတ်တကြတဲ့အချင်းပြကျမလည်းတိုက်ခတ်ခံရတာပဲနှုတ်ကပတ်တော်ပြန်စင်စားနှုတ်ကပတ်တော်ဓာတ်နဲ့တိုက်ပွဲဝင်ရတယ်ဆိုတာတွေ့ရတယ်အဲ့လိုလှုပ်တတ်တယ်ဆိုရင်ယုံကြည်သူတယောက်ဖြစ်ပြီးစိတ်တကြလို့စိတ်ကုစရာစီသွားရတယ်ဆိုတာရှိမှာမဟုတ်ဘူးရန်သူတိုက်ခတ်တဲ့နီလံမြောက်များစွာကိုကျမ်းစာပြောထားတယ်အေဖက်6ဆနစ်မှာကျမ်းစာကပြောလဲငါတို့ဟာတွေ့ရဆိုဖတ်ပေးလိုက်ပါနော်ကျမတို့ရဲ့ရန်သူဟာဝိညာဉ်ရန်သူဖြစ်တယ်ဇာတိနဲ့တိုက်တာမဟုတ်ဘူးလို့ဒီကျမ်းစာကပြောထားတယ်အကြောင်းမူကားငါတို့သည်သွေးသားရှိသောရန်သူနှင့်ဆိုင်ပြိုင်တိုက်လှန်ရကြသည်မဟုတ်ဖတ်လို့ရပြီလားအကြောင်းမူကားငါတို့သည်အသွေးသားရှိသောရန်သူတို့နှင့်ဆိုင်ပြိုင်တိုက်လှန်ရကြသည်မဟုတ်အထွတ်အမြတ်တို့နှင့်၎င်းအာနာဆက်တို့နှင့်၎င်းလောကီမောင်မိုင်း၌အစိုးတရားပြုလုပ်သောမင်းတို့နှင့်၎င်းမိုးကောင်းကင်၌နေသောနတ်ဆိုးတို့နှင့်၎င်းဆိုင်ပြိုင်တိုက်လှန်ရကြ၏
ဟုတ်တယ်ရန်သူဟာဝိညာဉ်ရန်သူဖြစ်တယ်လို့ဒီမှာပြောဒါကြောင့်အောက်မှာအိပက်ချောက်ဆက်ဖတ်တဲ့ကဘုရားပြင်ဆင်တဲ့လက်နဲ့ဆုံကိုဝတ်ပါအဲ့လိုဝတ်ထားတဲ့အခါမှာဘုရားသခင်ခင်ဗျားတို့တကယ်ပေးချင်တဲ့အောင်ပွဲရမယ်ဆိုတာကျွန်မပြောချင်တယ်ဒီလက်နဲ့ဆုံကျွန်မတို့အသေးစိတ်ပြောဖို့ဒီမှာအချိန်တော့မရှိဘူးဒါပေမဲ့ဘုရားရှင်ဂတိပေးတာကျွန်တော်ကျွန်မတို့ဒါလက်နဲ့ဆုံက
ဖျားသခင်ရဲ့ဂုဏ်အင်္ဂါရဲ့များကျွန်တော်တို့အတူလေ့လာတာခုခုနှစ်ပတ်မြောက်ပဲဟာလေလုယာဒါကြောင့်ဒီကနေ့ကျွန်မစင်ခေါ်ခြင်းနဲ့ကျွန်တော်ကျွန်မဟာခရစ်တော်အတွက်စစ်တီတော်ဖြစ်တယ်ဆိုတာသိရရအောင်ယန်သူလောက်တမအားလုံးဖျားနာခြင်းဆင်းရဲခြင်းကွဲပြားခြင်းခေါင်းကိုတီးခံမျိုးနေပါနဲ့ တိုက်ပွဲဝင်ပါလို့ကျွန်မပြောခြင်းတယ်ကျွန်မတို့ဆလှူရှာမှာပဲဖရားလှူရှာမှာဖြစ်တယ်ကိုယ်လည်းရပောင်40လုံးလုံးလာကျင်းွားတယ်လာစော်ကားတယ်ဣသရေလလူမျိုးတွေကြောက်ပြီးမလှူရှာတဲ့ကဖရားရှင်အောင်နိုင်တဲ့ဖရားဖြစ်ပေမဲ့ယေဟောဝါနေစီဖြစ်ပေမဲ့အောင်ပွဲတွေ့ရလားလုံးဝမတွေ့ရဘူးလှူရှာမယ်လူတယောက်ပေါ်လာတဲ့အခါမှာမှ ကောင်းမင်က300လူပေါ်လာပြီဆိုပြီးဖရားသခင်လှူရှာတာတွေ့ရတယ်ဒါဝိသုံးနဲ့လက်နဲ့ပါလေလောက်စလွဲ ရင်နဲ့ထင်းအေးပျော်ပြီးသုံးလို့မရဘူးရန်သူကိုရွှတ်နဲ့ပက်လို့သူဘာမှဖြစ်မှာမဟုတ်ဘူးဒါမဲ့လှုပ်ရှားမဲ့လူတယောက်ရှိလာတဲ့အခါသူ့အာဘလောက်ပဲရှိကျန်တာအားလုံးဖျားဆိုင်တယ်ဖျားရှင်တိုက်ပွဲကိုအနိုင်ရစေတယ်ဆိုတာတွေ့ရတယ်ဒါကြောင့်ကျွန်မဒီမှာပြောချင်ဒီကနေ့ကျွန်တော်ကျွန်မတက်တာမှာဘာတိုက်ပွဲတွေကြုံနေရလဲဘယ်နေရာမှာချို့တက်ပြီးရင်ဆိုင်နေရလဲကျွန်မစင်ခေါ်ပေးရစ
စမရှိဘူးစလှုပ်ရှားလိုက်ပါဘုရားရှင်ဆက်ပြီးတော့ပို့ဆောင်သွားပြီးတော့အောင်နိုင်ရတဲ့အခွင့်ကိုပေးမှာဖြစ်တယ်ဟာလေလုယာဘုရားနာမကိုကျမတို့ချီးမြှောက်တဲ့အခါတိုင်းဘုရားရှင်ကသူ့နာမကိုချီးမြှောက်လဲတင့်သက်တာမှာရှိတဲ့ယံသူအားလုံးကိုနှိမ်နှင်းပေးမှာဖြစ်တယ်ဟာလေလုယာဒါကြောင့်ဘုရားသခင်ရဲ့နာမများဒီကနေ့ကျမတို့ကြည်ကြတယ်ထိုနာမဟာကျမတို့ခိုလုံရရဲတိုက်ဖြစ်တယ်ပြေးဝင်လဲခိုလုံကြရအောင်ဟာလေလုယာထိုနာမတော်ကိုချီးမွမ်းကြရအောင်စာလံကျမ်းသက်လျှောက်လုံးမှာပြောထားတယ်တန်ရှင်သောနာမတော်ကိုကဘာဆက်ဆက်ကောင်းချီးပေးပါမည်တဲ့ဟာလေလုယာဒါကြောင့်ကျမတို့ချီးမွမ်းတဲ့တစ်နေ့သုံးခါအချိန်ချင်းအပတ်တိုင်းချီးမွမ်းလို့မကုန်တာဘာဖြစ်လို့လဲကောင်းချီးပေးဖို့ချီးမွမ်းဖို့ထိုက်တန်သောနာမတော်ဖြစ်တဲ့ဟာလေလုယာထိုနာမအတိုင်းဖျားရှင်ကျွန်တော်ကျမတို့ထံမှာပြုမူပြီးယက်တီပေးမယ်၊ကွဲကားမယ်၊ကျမ်းမာခြင်းပေးပြီးအောင်မြင်ခြင်းပေးပြီးသူ့နိုင်ငံကျယ်ပြန့်စေမှာဖြစ်တဲ့ဟာလေလုယာအရောက်တိုင်းဖျားကောင်းချီးပေးပါစေခဏလောက်မတည့်ရက်လက်ယေရှုတော်ချီးမွမ်းရအောင်မိမိသက်သာမှာလိုအပ်တဲ့အရာဘာလဲကျမမသိဘူးကိုလိုအပ်တဲ့အရာရှိမှကျမ်းမာခြင်းလို့ရင်ဂျိုးဝါဒါဖာဘုရားသခင်ကိုချီးမွမ်းပါအာမင်အောင်မြင်ခြင်းလို့ရင်ဂျိုးဝါနီစီကိုရောနာမကိုချီးမွမ်းပါကိုရောပြောတဲ့အတိုင်းကိုရောလုပ်မှာမလို့ကိုရောချီးမွမ်းပါသင်ဘက်ကချီးမွမ်းပါယုံကြည်လက်နှုတ်ကပတ်တော်ဝန်ခံပါကြံတဲ့တိုက်ပွဲကိုဆက်သက်ဖို့ကဘုရားလို့ဖြစ်တယ်ဟာလေလုယာအတူတူကဆုတောင်းရအောင်နော်ကိုယ်တော်ရှင်ဖာဖျားဒီကနေ့ကိုရောတွင်တွင်ဖွင့်ပြတဲ့တမာတရားအတွက်ကိုရောကိုယေရှုသင်ပါ၏နာမတော်ကိုကောင်းချီးပေးကြပါ၏သားသမီးတို့ကိုထောက်ပံ့တော်ရှင်ဂျေဟောဝါဂျိုင်ရာကိုရောနာမကိုချီးမွမ်းပါれဖြောင့်မတ်ခြင်းကိုပေးတဲ့ဂျေဟောဝါစိကေနုကိုရောနာမတော်ကိုချီးမွမ်းလေကိုရောကိုကောင်းချီးပေးပါ၏ပြငွေသက်ခြင်းကိုပေးတဲ့ဂျေဟောဝါရှလောမ်ကိုရောနာမတော်ကိုချီးမွမ်းပါ၏အောင်မြင်ခြင်းကိုပေးတော့ဂျေဟောဝါနီစီကိုရောကိုသားသမီးတို့တို့ကချီးမြှောက်ကြပါ၏အိုးသားသမီးနဲ့သူပါရှေဂျေဟောဝါရှမဖျားကိုရောနာမတော်ကိုကောင်းချီးပေးပါれတိုးထင်းရှင်ဖြစ်သောကိုရောကိုကောင်းချီးပေးကြပါ၏ကိုရောရှင်ဖပြလုံလောက်တဲ့ပူရှံသောဖခင်ကိုရောကိုချီးမွမ်းပါれသားသမီးတို့တက်တာကိုစစ်တိုက်ခိုးဖို့တပ်ဖို့ဖျက်ဆီးဖို့အမြဲမကောင်းကြံနေတဲ့ယံသူရဲ့လောက်ရဲ့အားလုံးကိုဖျက်ဆီးလက်ကိုရောတိုက်ပွဲဝင်ပေးသောထာဝရဖခင်ကောင်းခင်ပူကြီးရှင်ထာဝရဖခင်ဖြစ်သောကြောင့်ကိုရောနာမကိုချီးမွမ်းပါれကိုရောသားသမီးရောက်စီတဲ့နှုတ်ကပတ်တော်ကိုရောဆက်လက်ဖွင့်ပြလက်ကိုရောနာမတော်ဘုံတကူကြီးချင်းကိုတာ၍ခံစားစေပါကိုရောနာမတော်ကိုအောက်မဲတွေကလုံခြုံခြင်းနဲ့အားကိုးခြင်းတူပွားစေပါယုံကြည်ခြင်းတူပွားစေပါနာမတော်ကိုခိုလုံနဲ့ပြေးဝင်တဲ့လုံခြုံခြင်းကိုကိုရောပေးတော်မူပါယေရှုခရစ်နဲ့ကောင်းသောစစ်ကိုတိုက်နိုင်ဖို့ကိုရောကောင်းချီးပေးပါကိုရောရှင်ဖဖခင်တာ၍ဖွင့်ပြလက်တန်ရှင်သောဝိညာဉ်တော်ဖခင်တာ၍နှင့်နေစွာကိုရောကိုတိကျမ်းဖို့ဖွင့်ပြလက်လမ်းပြလက်ပို့ဆောင်တော်မူပါဒီမနက်ကိုရောသူပါရှိသောကြောင့်ကိုရောကိုချီးမွမ်းပါ၏ကြံရှိနေသေးတဲ့ဝိပုကိုကိုယ်ချင်းများနှုတ်ကပတ်တော်ခံယူခြင်းများတစ်ခုချင်းစီတိုင်းကိုရောဆက်လက်ကောင်းချီးပေးလက်ပို့ဆောင်ပါမိအကြောင်းယေရှုတော်ချီးမွမ်းလေယေရှုနာမနဲ့ဆုတောင်းဆက်ကပ်ကြပါ၏အာမင်အရောက်တိုင်းဖျားရှင်ကောင်းချီးပေးပါစေ